lama bomba capu gewari gangawi akka kone ma taimu gewadi duye chana ye chine sama mani ga changa ne dusi lo lai shari dulan ne dan yauk pe pi di pe si ko mya pyaw lo twa ye bi la kwet the ga lu re la bi pyan ni bi naw de yan twae twa ni bi da lo ma phin nai ni ma du na ma twa na tak kha shin ga tu mi ba mya ကျင်းလေးပုံမှာပေါင်းနေများတဲ့ရောင်းရင်းများတွေမြင်ရင်ခေါ်တာကြောင့်ကြပေးကြပါတွေ့ရင်ပြောကြပါလိကျေးဇူးဆက်ပါမိလက်ခံထားတဲ့သူတွေကိုတရားဆဆုံမိနိုင်ငံတော်ကိုတည်စီခြင်းဤချင်းတဲ့ပတ်သက်တဲ့လူမျိုးလဲကိုမမြောင်းပေါင်းနေများတဲ့ရောင်းရင်းများတွေဖဲစီကိုများပြောလို့သားလေး bomba shapu gewari ganga ben akka kone ma thai mu gewadi tu ya chanaw ya chin ni ma mali ga chaung ga ne chi do la jari kuna ne daw yak te bi bi be si do mya pyaw lo twa ye bi yak kwat the ga lu re la bi pyo ni bi naw de ya twa twa ni bi da raw a phin nai ni ma tu ra ma twa na tak kha shin ga tu mi ba mya ga sa ne ji le po ma ba ပေါင်းနေများနဲ့ရောင်းရင်းများတွေမြင်ခေါ်တာကြောင့်ကြပေးကြပါတွေ့ရင်ပြောကြပါလိယေရှုဆက်ပါမိနှက်ကန်သားတဲ့သူတွေကိုတရားဆွဲဆိုမိနိုင်ငံတော်ကိုတည်စီခြင်းဤချင်းနဲ့ပတ်သက်တဲ့ကိုမျိုးလေးကိုမှများကျွန်တော်ချစ်တဲ့သူပြောက်လို့သွားပြီးပဲရှိကိုများရောက်လို့သွားခဲ့ပြီ